ားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်တို့ကမ္ဘာပလပြိုင်ပွဲကြီးပြီးသွားပြီးတဲ့အချိန်မှာဒါပေးသက်တွေတူကကလပ်ပွဲစဉ်တွေပြန်လာပြီးကလပ်ပွဲစဉ်ဆိုရင်ကျွန်တော်တို့ Christmas Gala အပြီးမှာ Boxing Day ပို့လေ Boxing Day နေ့မှာကျွန်တော်တို့တကယ်စိတ်ကြိုက်ပွဲကြီးပွဲကောင်းနေကျွန်တော်တို့ကံကြတော့မယ်အဲ့ထဲမှာ Premier League ကဘာကြောင့်လူစိတ်ဝင်စားလဲဆိုတာတော့အဓိကတော့ဘောလုံးပွဲတွေမပြတ်အမြဲတမ်းလာနေလို့ပဲဒါအခုဆိုရင်ကိုကလပ်တွေရဲ့ဒါအသင်းပွဲစဉ်တွေမှာဘယ်သူတွေသုံးမရကြမလဲဘယ်သူတွေကပြန်ပါနိုင်ပါမလားဘယ်သူတွေကလွဲချော်မလဲဘာညာနဲ့အကုန်လုံးကစပြီးတော့ကလပ်ပြိုင်ပွဲဘက်ကိုပြန်ပြီးလေတိုက်ကြတော့မှာပေါ့လေဆိုတော့ကျွန်တော်တို့ Boxing Day လို့ခေါ်တဲ့ဒီပွဲတော်ကာလမှာ Premier League ကတနင်္လာနေ့ပေါ့လေအဲ့ဒီမှာကန်တဲ့အခါမှာတကယ်ပွဲကြီးပွဲကောင်းနေပေါ့လေပထမဆုံးပွဲက London Derby ပေါ့လေဒေသဆန်တော်ချိန်နေ့လဲ 7:00 နာရီခွဲမြန်မာဆန်တော်ချိန်ည 9:00 နာရီမှာကန်မယ်Brentford နဲ့ Tottenham Hotspur ပွဲရှိတယ်ဆိုတော့ Spurs တက်တီတို့ကစိုးရင်ကြာပေါ့လေ။ဘာကြောင့်လဲဆိုတော့သူတို့ရဲ့နောက်ခံလူ Christian Romero မပါဘူး။ကိုယ်တော်မှဒီ Hugo Lloris မပါဘူး။တစ်ချိန်တည်းမှာပဲ Richarlison မပါနိုင်လို့ Kane Son နဲ့ Dejan Kolasinski တို့ရှိမယ်။ Kolasinski ကပါပါမလား။နောက် Bentancur ပါဖို့မသေးကြတော့ Spurs တက်မှာကစားမအချို့မပါနိုင်ဘူး။ Antonio Conte ဘယ်လိုပြင်ဆင်မလဲ။ Brentford ကတော့ Ivan Toney ပြဿနာတက်နေပေမဲ့ဒီပွဲတော့ပါလောက်တယ်။so bravo ကသူတို့နောက်ဆုံးကမ္ဘာမှာမသွားခင်တော့ကမန်စီးကိုနိုင်လိုက်တော့ယုံကြည်မှုကတော်တော်လေးမြင့်ရောက်နေတယ်ဆိုတော့ bravo ရဲ့အိမ်ကွင်းဖြစ်တော့တော်တော်လေးကြည်ကောင်းမယ်ခက်ခက်ခဲခံရမယ်ပွဲပဲအဲ့ဒီမှာ fulan နဲ့ဒီ palace ဆိုရဲ့ crystal palace ရဲ့ south back ကဒါဘီပွဲရှိတယ်နောက် front lambert က everton ကအိမ်ကွင်းမှာ julian lopetegui ကိုအဲ့ခံရမယ် leicester city ကချေဆွမ်းထက်နေတဲ့ newcastle နဲ့ခံရမယ် leicester ဆိုရင်လည်းနောက်ဆုံး၅ပွဲမှာတပွဲပဲရှုံးထားတာ newcastle က၅ပွဲလုံးနိုင်ထားတာတော့ Newcastle ရဲ့ form ကကြောက်မှန်းလေး။နောက်သူတို့နှစ်သင်းက EFL Cup မှာ quarter final ပြန်တွေ့တာ။အဲ့ပွဲတော့ဒါ Newcastle ရဲ့အိမ်ကွင်း St James's Park မှာကန်ရမယ်။ဆိုတော့ Leicester Newcastle ပွဲလည်းတကယ်ကြည်ကောင်းတဲ့ပွဲပဲ။ပြီးတော့မှ Southampton နဲ့ Brighton ပေါ့လေ။ဒါဒီပွဲကတော့ South Coast Derby လို့ခေါ်တယ်။တောင်ပိုင်းကမ်းခြေမြို့ကနှစ်သင်း။ဒါကတော့တောင်ပိုင်း Derby လို့ပြောလို့ရပြီ။အဲ့ပွဲလည်းကြည်ကောင်းတယ်။နောက် Southampton ကနီးပြအပြောင်းလဲလုပ်ထားလို့တစ်ဖက်က Brighton ကလည်းဒါနီးပြတစ်လက်ထက်ပေါ့လေဒါသူတို့အဲ့မှာဆိုရင် Alexis McAllister မပါဘူးဒါပေမဲ့ဒီနှစ်သင်းလုံးပေါ့လေ Southampton ဆိုရင်ပြီးခဲ့တဲ့ EFL Cup မှာနိုင်သွားပြီးတော့ Brighton ကတော့ရှုံးထားတယ်ဒါပေမဲ့ပွဲကောင်းနေမှာ sorry ဒါပေမဲ့ပွဲကောင်းနေတဲ့ကဒီဘယ်လိုပြောမလဲကျွန်တော်ပွဲကြီးပွဲကောင်းနေရှိတဲ့အထက်မှာတော့ဒါ Liverpool ပွဲရှိတယ်အဲ့ပွဲကတော့ Data Sanoj Jin ဒါဘယ်လိုပြောမလဲည12နာရီပေါ့လေဒေသဆန်တို့ချင်းအပြင်ညနေ9နာရီခွဲမြန်မာဆန်တို့ချင်းည12နာရီမှာလီဗာပူးပွဲရှိတယ်လီဗာပူးက EFL ကမှာမန်စီးတီးကိုရှုံးထားတယ်ဒါဝင်နျူးညက်ဂိုးပေါက်ကန်သွင်းလွဲချော်မှုတွေကအဓိကကန်ဆိုးသွားပေမဲ့လီဗာပူးအနေနဲ့ဗီလာနောက်ဦးနိုင်အမရီကအိမ်ခွဲမှာဒါအနိုင်ရထားတဲ့ဒါမန်ချက်စတာယူနိုက်တက်ကိုနိုင်လို့ရလက်တီကောင်းတာတဲ့ကြောင့်အမရီနဲ့ဒါယာဂန်ကလော့ထိတိုက်တွေ့မှာဖြစ်တယ်ဒီပွဲကြီးကောင်းမဲ့ပွဲဖြစ်တယ်အက်စတန်ဗီလာရဲ့ဗီလာဘက်မှာကန်ရမယ်ဆိုတော့ကလော့အသင်းကလူဆုံးပြန်ပါနေပြီတချို့ကစားမတွေဒဏ်ရာလို့ရွေးချော်ပေမဲ့လီဗာပူးဘာလို့ပြမလဲနောက်ဟိုတနေ့ကဂိုးပေါက်တွေးခဲ့တဲ့ဒီတိုက်စစ်မှုတွေကမိုဆာလက်တို့ကိုဂိုးတွေးနိုင်မလားဒါဝင်နူးညက်ရဲ့အခြေအနေပေါ့နောက်ဗီလာဘက်ကတော့ဂိုးသမားအမီမာတီနက်စ်မပါလို့အော်ဆင်ဘက်ဖတ်မယ်ဒါကတော့ဒီဘွဲကည12နာရီပေါ့လေနောက်ဆုံးဘွဲကတော့လန်ဒန်ဒါဘီဖြစ်အာစနယ်နဲ့ခရစ်စတယ်ဒီဝက်ဆမ်ပေါ့လေဆိုတော့အာစနယ်ကဂါဘရီယယ်ဂျေဇုမပါပဲကန်ရမယ်ပထမဆုံးပွဲဖြစ်တယ်ဂျေဇုမပါတဲ့အာစနယ်အသင်းကိုဝက်ဆမ်ကရဘယ်လိုလုပ်မလဲဝက်ဆမ်ကလည်းအမှန်တမ်းပြောတော်တော်လေးရုန်းကန်နေရတဲ့အသင်းပဲဆိုတော့အာစနယ်အသင်းကလက်ရှိအခြေအနေအရဂါဘရီယယ်ဂျေဇုကလွှဲရင်လူဆုံးပါမယ်ဒဏ်ရာပြဿနာလည်းတော်တော်လေးကင်းရှင်းတယ်ဆိုတော့ဝက်ဆမ်အသင်းနဲ့အာစနယ်ဘွဲကတော့ဒါဒေသဆန်တို့ချင်းည9နာရီည9နာရီည7နာရီပေါ့လေမြန်မာဆန်တို့ချင်းနနက်9နာရီခွဲပေါ့လေဆိုတော့လန်ဒန်ဒါဘီကဒီ Brentford နဲ့ဒီ Spurs ရှိမယ် Crystal Palace Fulham ရှိမယ် Arsenal နဲ့ West Ham ရှိမယ် London Derby 3ပွဲရှိတယ်ပြီးတော့မှ Liverpool ကအဝေးကွင်းပွဲကောင်းနဲ့ Leicester နဲ့ Newcastle ပွဲဘာဖြစ်ဖြစ်လေးပေါ့ဗျလေပေးသက်တွေဘယ်သူတွေဘယ်လိုထင်ကြလဲကိုယ့်အသင်းက3ပွဲရမယ်လို့ထင်လား Spurs ပေးသက်တွေ London Derby မှာအခြေအနေဘယ်လိုရှိမလဲ Arsenal ပေးသက်တွေ London Derby မှာအခြေအနေဘယ်လိုရှိမလဲ Newcastle ကရော Leicester ကိုဘာလို့ပြမလဲ Liverpool က Aston Villa ကိုဘာလို့ဆွတ်ဆောင်ပြမလဲ America ရောဘာလို့ပြမလဲဒါပြည့်တဲ့ဒီကိုမမဝေယမချက်ပြကြပါလို့ကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်